ဘာသာတရားတွေထဲမှာအဆုံးမဩဝါဒအပြည့်စုံဆုံးနဲ့မြားပြားဆုံးကဘုရားသာသနာဘုရားရဲ့အဆုံးမပဲဖြစ်တယ်ပြည့်စုံတယ်ဆိုတဲ့နေရာမှာဘလောက်ထိပြည့်စုံလဲဆောင်ရရဲ့အဆုံးမတရားတော်တွေထဲမှာလူမှုရေးပါတယ်နိုင်ငံရေးပါတယ်စီးပွားရေးပါတယ်ပညာရေးပါတယ်ကျန်းမာရေးပါတယ်လူမှုဘဝတွေအားလုံးအတွက်ဖော်ဆောင်နိုင်မှုအတွက်ကောင်းမြတ်တဲ့လမ်းစဉ်တွေချက်မှတ်ပြီးတော့ပေးထားလို့တနည်းအားမှကြီးပွားမှုကိစ္စတွေအပြည့်စုံဆုံးဒီထဲမှာပါဝင်နေတယ်ဒီတင်မကဘူးညီတိပုဂ္ဂိုလ်ကမှလမ်းညွှန်မှုမပြုနိုင်တဲ့နောက်ဘဝတံပရာယိကလို့ခေါ်တဲ့တမနောဘဝကောင်းစားရေးဆိုတာကိုလေရပ္ပုရရဲ့အဆုံးအမတွေမှာတိတိကျကျပါရှိဒီဘဝချမ်းသာရေးနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောတယ်လို့ပဲဒီဘဝချမ်းသာရေးကိုဒိဋ္ဌဓမ္မဟိတဒိဋ္ဌဓမ္မဒုက္ခလို့သုံးတယ်လက်ရှိဘဝမှာအကျိုးဖြစ်ထွန်းမှုနဲ့လက်ရှိဘဝမှာချမ်းသာဖို့တော်တော်များများကအထင်လွဲမှားနေမြတ်စွာဘုရားဟောတဲ့တရားတော်တွေဟာနောင်ဘဝအတွက်လိုယူပဲထင်းနေကြတယ်မဟုတ်ဘူးမြတ်စွာဘုရားဟောတဲ့တရားတော်တွေဟာဒိဋ္ဌဓမ္မဟိတဒိဋ္ဌဓမ္မဒုက္ခဒီဘဝအတွက်အချိန်နေကောင်းပြီးချမ်းသာဒုက္ခရဖို့ပြည့်စုံဖြစ်ဒီဘဝတန်လာလို့ဆိုတခြားပညာရက်တွေဟာဒီတဘဝအတွက်သာအသုံးကျပြီးနောင်ဘဝအတွက်သုံးမကျတာတွေလည်းအများကြီးရှိဒီနေ့အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမနောင်ဘဝအတွက်လည်းအကျိုးဖြစ်ထွန်းမဲ့အဆုံးအမတွေတံပရာယဟိတတံပရာယဒုက္ခဒီဘဝပြီးရင်နောင်ဘဝအတွက်လည်းပဲအကျိုးစီးပွားချမ်းသာဒုက္ခရရှိနိုင်တာတွေဖော်ပြထားတယ်အဲ့တော့ဒီဘဝအတွက်လည်းဆုံးမတယ်နောင်ဘဝအတွက်လည်းပြင်ဆင်ပြီးဆုံးမတယ်ဒါဖြင့်ဒီနှစ်ခုတည်းတည်းလားလို့ဆိုမဟုတ်ဘူးအမြဲဝဆင်းရကလူကင်းခြင်းတို့ဦးချင်းနာချင်းသိချင်းတို့ဆိုတဲ့အမြဲဝဆင်းရတဲ့မှာရှုပ်ထွေးပွေလိမ်တဲ့ဘဝကန္တာရာခရင်ကြီးကနေထွက်ပြီးနိဗ္ဗာန်ဆိုတဲ့အငြိမ့်တက်ကိုရကြနေဘဝကိုစိတ်ပြည့်ညီငွေနေပါပြီဆိုတဲ့ပုဂ္ဂိုလ်တွေအတွက်လည်းပဲထပ်ပေါက်တစ်ခုပေးထားအဲ့ဒီလိုထပ်ပေါက်ပေးနိုင်တဲ့ဘာသာတရားဆိုတာဒီကနေ့ဘယ်ဘာသာတရားမှမရှိဘူး။အေးဒီဘုရားကောင်းစားရေးကိုလမ်းညွှန်ခြင်းညွှန်နိုင်လိုက်မယ်။ဒီနံပါတ်1အချက်ကိုတော့တဘောစာအတွက်ကိုတော့ပညာရည်တွေဟာကြီးပွားတိုးတက်တာရှိတယ်လောကကြီး။ဒီဘုရားမျက်စိမိတ်သွားလို့နောင်ဘုရားအတွက်ဆိုတာစဉ်းစားနိုင်စွာမရှိဘူး။နံပါတ်1အတွက်ဆိုတဲ့နံပါတ်1အချက်ကိုလက်လန်းမမီသလိုပဲ။အိုချင်းနာချင်းသိချင်းဆင်းရဲတို့ကနေလွတ်ကင်းပြီးဘယ်တော့မှမပြောင်းလဲတဲ့ထာဝရအငြိမ့်တက်ထာဝရချမ်းသာတစ်ခုရောက်စေနိုင်တဲ့ဤစနစ်လို့ဆိုတာကြတော့ပြဝရရဲ့အဆုံးအမတွေမှာလာရှိ။အဲ့တော့၃ချက်စလုံးပြည့်စုံတယ်လို့ဆို။ဒီကနေ့ခေတ်ဘလောက်ကောင်းပါတယ်ဆိုတဲ့ပညာရက်တွေပဲဖြစ်ဖြစ်ဘလောက်ကောင်းတယ်ဆိုရယ်ဘာသာတရားပဲဖြစ်ဖြစ်တဘောစာကိုတော့တဘောစာအတွက်ပဲကောင်းတယ်နောက်ဘဝအတွက်ဆိုတာမသေးချမရေရအေးတန်တရားဟုတ်ကလွတ်ဖို့ဆိုတာပို့ပြီးတော့အလံဝေးတယ်ဘုရားရသော်ဘုရားရဲ့ဆုံးမမှာတော့သုံးချက်စလုံးပြည့်စုံတယ်ဒီဘဝအတွက်ရောနောက်ဘဝအတွက်တည်းရောတဏှာဟုတ်ကလွတ်ဖို့ရောဆိုရင်ဒိဋ္ဌဓမ္မိကအထမြတ်ဘုရားအကျိုးဖြစ်ထွန်းတဲ့ဤစနစ်ဒီတံပရာယိကအထနောင်ဘုရားမှာအကျိုးဖြစ်ထွန်းမဲ့ဤစနစ်ဒီပရမတ္ထလို့ခေါ်တယ်အမြတ်ဆုံးတဏှာဟုတ်ကလွတ်တဲ့နိဗ္ဗာန်လို့ဆိုရင်မြတ်ဆုံးအကျိုးဖြစ်ထွန်းမှုတွေပြည့်ပြည့်စုံစုံဟောထားတဲ့တရားပါ
ลงวะปิสุเนี่ยพระตาเตียหาพระเยซูมาเรมาล่ะရှိတယ်လို့ဘုရားတို့တွေဟာကိုကြိုက်တဲ့လမ်းကြောင်းကိုရွေးချယ်ပြီးတော့ရှောက်ခွင့်ရှိတယ်ဒီဘဝကောင်းစားခြင်းနဲ့ဒီဘဝအတွက်နေနေထိုင်နေလောကဆောင်ရည်ကိုဟောကြားဆုံးမတော်တန်တရားအတွက် နမောအတွက်ဆိုလို့ရှိရင်နမောအတွက်ဘာတွေလောဘမဲဆိုတာတိတိကျကျဆုံးမပေးထားတယ်ဒီဘဝလည်းမလိုချင်ဘူးနမောလည်းမလိုချင်ဘူးတန်တရားကလွတ်ချင်တယ်ဥစဉ်နာခြင်းတည်ခြင်းဆိုတာဒီကင်းလွတ်တဲ့ကင်းလွတ်စေနိုင်တဲ့ခြင်းစဉ်ကိုဖော်ပြပါဆိုရင်လည်းမြတ်စွာဘုရားဖော်ပြထားတာဖြစ်ဒါကြောင့်အပြည့်စုံဆုံးအဆုံးမတရားလို့